ပါရှင်ပုံမှန်တင်ဆက်ပေးနေကြမြန်မာပြည်တနံတရားစီစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီစီစဉ်အားဆိုရင်တော့အတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာနေစဉ်ဖြစ်ပျက်နေတဲ့သတင်းအကြောင်းအရာတွေကိုအဲ့ဒီဒေသတွေမှာတွားရောက်သတင်းယူထားတဲ့ကျမတို့ရဲ့သတင်းတော်တွေကိုဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီနေ့မှာဆိုရင်တော့ရှမ်းပြည်နယ်မကွေးတိုင်းဒေသ
Okay, go on, so we, you got one at the low, now said Rebono, you got where Pidar and Abima, now said Rebima, two yards at the Shila, the Leshe, the young Ibabi Bow. Okay, well, yeah, Jordi, you got where be Nabama Bono, the May, Jedo Daddy Lobby, Lobby, the Munet, the Navy, or the Yashila, May. Yaladi Bono, Yaladi, Mane, the Time Commission, you wanted to symbol. Mane and your Tailo Machida, the Kuzale, and the symbol, the Kuzale, Tobia Chinia, Bido, like me at the time, and a session, Bunega, the Kuzale Bono, Kuza, Kuna Ubo, Kuzale, Nia Kuza Kunenarabu, Chinia Pibavi, Chinia Bibi, or Aku Dima, the Nitaro, the Yukopware of Pidavi, Pidavi is where the Yukopware, Matangan Kalane, the Wabono, to the Mete Kalane, Yukopware. Kaladi must wish him the Wabo Pedanali, Shikara, Pedanali, Shikara, the two Jowler, Commission Dinara Shire, the two Jowlers, a Kanima Dinara Shire. The Dino Dinara or Senia Wabo, Pisip and Kuchi Suravaro, don't have the people of whom you name Maro, the Commission who Dinara Hakanakushi, I care Mama, Sakama Dinara Hale Pare, Tony Gulaga, the two Hayaro, Commissioner, the party there, Kuzi Wabo, Pisini Jama, Nabido, Alo, Saint Pidare. ပြပါပြီးတော့တုံးခုလောက်ကတော့ကျန်သေးတယ်တခုကပါလဲဆိုရှင်ကျွန်တော်ရက်ွက်ကြီးခုတည်းမှာပေါ့နော်ကျွတ်တယ်မဲ့ပြီးတဲ့နေရာမှာသူကဘယ်လိုလဲဆိုတော့ဒီဓမ္မယုံမှာဒီလောက်ကင်နေတဲ့လူတွေရှိတယ်ပေါ့နော်အဲ့လူတွေကိုကျွတ်တယ်မဲ့အဲ့မှာရောက်နေတော့အဲ့မှာကျွတ်တယ်မဲ့သွားထည့်တယ်သွားထည့်တဲ့ခါကျတော့အဲ့မှာဘယ်စုစုပေါ့ပေါ့နော်အဲ့မဲ့ဘုံထဲမှာအဲ့လေးဆယ်ကျော်လောက်ရှိတယ
ตีนปะပြီးတော့ထားတာရှိတယ်ကော်မရှင်လည်းဒါဒီမဲဒါလည်းပတ်သက်ပြီးတော့သူတို့မှာမျိုးနယ်အနေနဲ့ကကြတယ်ဒါဟိုညိုင်းဆောင်ရွက်လို့ကစင်မပြေးတာနဲ့ပတ်သက်ပြီးတော့ခရိုင်တိုင်းပေါ့နော်ဒီလိုဆင်းစင်တင်ထားတာရှိတယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီရေကောက်ပွဲပြီးမှာပဲပေါ့နော်ဒီရေကောက်ကျိုးတင်မဲကာလမှာထူးခြားတာတခုကကြောက်ကြီးမျိုးနယ်မှာပေါ့ဒီဟိုပေါ့အသက်60ကျော်မြို့သားတခုရှိပါ
ตัวเมเทคคนยาเลยบ่เนาะไอ้แบบตัวอ่ะ2เดือนแล้วมาแล้วปรมาตถะก็မျိုးပေါ်มาตัวชูเดเมเทไล่ดิยาရောက်တဲ့ခါကျလဲยွာမှာชูเดเมเทဖို့အတွက်လာပြောတဲ့ခါကျတော့ โอเคပါကိုနောက်တစ်ခုထပ်ပြီးတော့မေးချင်တာကဒီကကိုဗစ်ကူးစက်မှုအခြေအနေကရောအခုလက်လောက်အဲ့ပုံမှာဘယ်လိုမျိုးတွေဖြစ်နေပြီလဲဟုတ်ကဲ့ကျွန်တော်တို့ဒီပဲခူးတိုင်းတိုင်းလုံးဆိုလို့ရှင်တော့ဒီယောဂပိုးတွေ့ရှိသူက 6 ตัวรู้เนี่ยโยคะอคันရှိတာတွေအသက်ကြီးတာတွေပေါ့เนาะဒီလိုလူတွေဖြစ်တယ်လို့လည်းပြောပါတယ်ခင်ဗျအခုဒီနေ့ဆိုလို့ရှင်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့အဓိကကတော့ဒီမနက်ပိုင်းမှာပေါ့เนาะစက်ရုံ၃ရုံလောက်မှာစက်ရုံ၃ရုံလောက်ကနေပြီးတော့ဒီစက်ရုံတစ်ခုတရုံမှာတယောက်စီပေါ့เนาะဒီဝင်တဲ့စက်ရုံဝင်တဲ့နေ့ယောဂပိုးတွေ့ရှိတယ်လို့ပြောတယ်ခင်ဗျအားနဲ့ပတ်သက်ပြီးကျွန်တော်ဒီ
ဒီစက်ယုံဝန်ထမ်းဆက်ခွန်တဲ့ဥလောက်မှာရောဂါပိုးတွေ့ရှိထားတယ်လို့ပြောတယ်ခင်ဗျာအဲ့လိုမျိုးတွေ့ရှိထားတဲ့ခါကျတော့သူတို့စက်ယုံဝန်ထမ်းနေကြတော့ဒီလိုင်းထဲမှာဆက်တန်းနေရှိတယ်အဲ့လိုမျိုးဘာလို့ဖေးအတူတူစီရရှိတယ်ဒီလူတွေကိုကွာရတင်းထားဖို့လိုတယ်ပေါ့နော်လောလောဆယ်ကျတော့ဒီလူတွေကိုဘယ်လိုထားနေလဲဆိုရှင်တပ်ဆိုင်ရာစက်ယုံဝန်တွေပြီးတော့ပဲဒီဟိုတယ်ကွာရတင်းပ
quarantine work hammer one, one Kanakama, go say you are when that. When that to a cubono, the I say, I say, you are a conjazz camp, you are delusion in a bubbles who be seen by Kamia, Tilako Lomaro, Savio, Alu Lomelu, Piavacamia. Okay, Dilo Sayonima, Kusa Muri, Shilavis, or the Sayonima, the Bogodine, Sayonima, Covina, Padalo, Tasiman Samatare, Chala de Gayo, or the Simaniga, Simbiela, Kusa Naji, Mira, Chinimu Shilago. Okay, the Sayonia, who the Sayon Macuna, no, when I sacrona ubono. ဒီစက်ယုံဆန်း၅ယုံနဲ့အဲ့လိုမျိုးတွေ့ထားတဲ့စက်ခွန်းတွေဥစက်ခွန်းတွေဥမှာဆိုရှင်ပြန်ပြအပြင်တော့တယောက်စီလောက်ပဲတွေ့တာတွေ့တဲ့အခါကျတော့ဒီတချို့လဲ၆ယောက်ခွန်းနေရာလောက်ပေါ့နော်တတ်တာပြောက်ကွင်းလို့ဆင်းသွားတာလည်းရှိတယ်ဒါရှိပါတယ်ဒါပေမဲ့ဒီမြားတော့အပြင်စက်ယုံတွေမှာဆိုလို့ရှင်လဲအခုကသူတို့ကစနေတကြတော့လောက်ထားတယ်စလောက်ထားတဲ့အခါကျတော့ဒီကူးစက်မှုကိုပို့ပြီးတော့မပြန့်
ဟုတ်ကဲ့ကွန်မန့်တက်မွန်ရဲ့အခုလေဒီအေအာရီတိုင်းပသိမ်မှုတွေကဒါကိုဗစ်-19ကူးစက်မှုအခြေအနေတွေကရောဘယ်လိုများရှိနေပြီလဲဒီအခြေအနေနောက်ဆုံးအခြေအနေပြောပြပေးပါအောင်ရှင့်ဟုတ်ကဲ့ကျွန်တော်ရေအာရီတိုင်းမှာပေါ့ဒီ ဒီတန်းမှာရောကကုသခံအောင်ညာဆုံးမြို့နယ်တွေကတော့ကျွန်တော်ပုံပြီးချာပေါ်ပသိမ်ဒီစရမြို့နယ်တွေဖြစ်တယ်ဒီပသိမ်မြို့မှာဆိုရင်လည်းမနေ့ကပေါ့နော်ဆန်နေရောက်ထက်တွေကတော့မောင်းနေသူတွေရောဒီဟုံးဆိုင်ကဒီရောင်းဝင်တန်းမှာပေါ့နော်အဲ့လိုမျိုးတွေမှာတွေ့ရတယ်ဒီကြားထဲမှာပေါ့နော်တည်ဆုံးသွားတဲ့သူတွေကတော့ဒီညောင်မြားပုဂလီဒီရေဒီယိုကဖြာပေါ် ဟုတ်ကဲ့အေအာရီတိုင်းမှာအဲ့မှာအကျဉ်းသားတွေရောနောက်ပြီးအချုပ်သားတွေမှာရောကိုဗစ်တွေ့နေတဲ့အခြေအနေတွေရှိရဆိုတော့လေအခုနောက်ဆုံးအခြေအနေလေးပြောပြပေးပါအောင်။ဟုတ်ကဲ့အေအာရီတိုင်းမှာအဲ့မှာအကျဉ်းသားတွေရောနောက်ပြီးအချုပ်သားတွေမှာရောကိုဗစ်တွေ့နေတဲ့အခြေအနေတွေရှိရဆိုတော့လေအခုနောက်ဆုံးအခြေအနေလေးပြောပြပေးပါအောင်။ဟုတ်ကဲ့အေအာရီတိုင်းမှာတော့ဒီအကျဉ်းထောင်မှာဒါရောဂါဝက်စတွ
when any of the Dazu in the Bakusa and the Tia Joe Dariba, and I got a general Gusa moving my moving in our side with Gusa. Gusa began by my daughter, the Divisa Mazi and I, then Dariba was supposed to be on a skin, they told me like I really cheated. I said, no, I really got out of the portrait of Chunga Tamare, so Padama think Major and Nitaruzi. And now, by the way, not that any of the Yoga would do she there. เจนทองมาหอกเว้นเนี่ยบ่เนาะดิเยสแกนอึ้งมาเลยยอกก็บ่ตุ๊ชิเยဖြစ်စင်ရှင်လာတယ်ဟိုမဟုတ်ဘယ်မှာမဟုတ်ဘယ်နဲ့ပြီးလဲဘယ်နဲ့ပြီးရောအခုဒီရောင်မြပါเนาะမတန်တန်လေးကမနေ့ကမနေ့ကတနေ့ကတွေ့တာပေါ့เนาะမနေ့ကဒါတော်တိရဆိုတော့တနေ့ကတွေ့ရဆိုရင်ဒါရောင်မြအရင်အရင်စကမ်းမဟုတ်ဘူး sorry ဒီရောင်မြမြို့မှာ yes scan မှာ ဒီရဲတဲ့ဘောဝင်ဒီကိုလည်းစစ်စေးဖို့သူစောင်းနေလို့ပြရတယ်။မူဗီမှာမူဗီမြို့မှာရဲစကမှာတွေ့ကောင်းလည်းအဲ့လိုပဲ။အစောသားနဲ့တူတူဒါတစ်ခါနဲ့အတူနေရတဲ့ဟိုကအချားပေါ့နော်ဒီအစောသားတွေကိုးဦးလောက်ကိုလည်းသူတို့စစ်တယ်။ဒါပေမဲ့ရောဂါဘုတ်တွေ့ရမျိုးမရှိဘူး။အဲ့လိုပဲရဲတဲ့ဘောဝင်တွေလည်းစစ်တယ်။ရောဂါဘုတ်တွေ့ရမျိုးမရှိဘူး။ကြံပြီးတော့ပြန်ကြည့်လိုက်မယ်ဆိုရင်ဒီ
ဒီအေအာရီတိုင်းဘက်ကရွေးကောက်ပွဲပြီးနောက်ပိုင်းပေါ့နော်ဘယ်လိုမျိုးတွေထူးခြားချက်တွေရှိနေတယ်လဲနောက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အမှုခင်းတွေကရောဘာတွေများဖြစ်ခဲ့လဲဘယ်လောက်ထိရှိခဲ့လဲဟုတ်ဟုတ်ကဲ့ဗျ
ဒီတော့ပဲပြီးတော့ဒီတိုင်းဒေသကြီးကောက်ပွဲကော်မရှင်အဖွဲ့ကဒီနေ့ဆိုကျင်းညာလိုက်ပြီဒီကိုစက်နှစ်နေရပါတော့မဲဆန္ဒနဲ့ကိုစက်နှစ်နေရလုံးမှာ မကျင်တဲ့သူဒါဝဲချပါတရားသူငယ်ချီးကျွေးပြီးတော့ဗောနော်ခိုင်တဘွားမျိုးရှိတယ်အဲ့တော့အမှုကြီးချပွားမျိုးရှိတယ်ဒီပြင်းထက်တယ်ဗောနော်ဟိုအများဆုံးဒီချိတ်ခိုက်တန်ရရှိကြဆိုရင်ပြေဆုံးတဲ့အထိဖြစ်သွားမျိုးရှိတယ်အဲ့တနည်းညာဗောနော်ကျွန်တော်တို့ရေတန်းဒေသကြီးတန်ကြီးတော့မြို့နယ်တကုန်းကြီးကျွေးရမှာဖြစ်ခဲ့တာဗောနော်ဒီမြို့သားကသူတို့အောင်ဝဲခံနေနေရမှာဒီအမျိုးသားဒီမိုကရေစီပေါ်ဆုံး
อ่ะซอยเนี่ยดิมาลาอยู่แล้วซ้านนี่แหละดิไอ้เจียวอ่ะเว้ยเนาะตะกงจีเจียวอ่ะนี่ได้ดูตู้อ่ะเว้ยเออตู้ประคองเพชรขอว่าดิยะนี่เนี่ยดูไล่ตาตู้อ่ะตู้ขอว่าดูไอ้เมื่อจากสักกะไปดูมาเว้ยโหเป้ตาเนี่ยโหเป้ล้ํามาหลอกอย่างมาดิห้องเนี่ยสุดอยู่ตู้อ่ะตันจ้าเว้ยเพราะถ้าจีได้เฉยมาอ่าเญน่าบัวเนี่ยผ่าอยู่แล้วตู้ดิจอกเค้นเนี่ยถุเลยเออดิลิเมียวปิสิจิตเลยเออดิอ่อนไหนดิบาซาบาดิวินดูอ่
ကျွန်တော်ကအဲ့ဒီအေးကြီးဝတ်ထားတဲ့အမျိုးသမီးလည်းပေါ့နော်ဟိုလင်မယားပေါ့လင်မယားကဆိုင်ရဲ့ချက်မောင်းတယ်အမျိုးသမီးကိုဆိုင်ရဲ့ပေါ်ဆွဲချတယ်ဆွဲချပြီးတော့အလိုမျိုးပေါ့နော်ပါရဲပါရဲတံတွေလုတ်တယ်အဲ့ဒီဆွဲချတဲ့အမျိုးတွေလုတ်တယ်ဒါမျိုးတွေလည်းဖြစ်သွားတာရှိတယ်အဲ့တော့ဒီရွေးကောက်ပွဲအနိုင်ရလနဲ့ပတ်သက်လို့ပါတီချင်းချင်းပေါ့နော်ဒါကန့်ကွက်တာတွေ โอเคဒီရွေးကောက်ပွဲအနိုင်ရလနဲ့ပတ်သက်လို့ပါတီချင်းချင်းပေါ့နော်ဒါကန့်ကွက်တာတွေနောက်ပြီးတော့တရားစွဲဆိုတဲ့အခြေအနေဒါတွေကရောဗိုင်းများထူးခြားသေးတယ်အခုဟုတ်ကန့်ကွက်တာမျိုးတော့ကျွန်တော်တို့အရာတွေထဲမှာမရှိဘူးလို့ဒါရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲထံကပြီးတော့သိရတယ်ဒီနေ့သတင်းစာရှင်းလင်းပွဲရပါတော့ပြီးတော့ဒီကျွန်တော်တို့ကန့်ကွက်တာမျိုးမရှိဘူးဟိုပါပေါ့โอเคပါတီလက်မှ
นั่นแหละไม่ทูบีอ่ะก็รอดิละละเสร็จบ่เนาะสาธุเปลี่ยนท่าได้ดิปาร์ตี้นี่ก็นั่นแหละไม่ทูบีอ่ะเวสิอ่ะมีรู้สิเดี๋ยวแต่ว่าอกลงก็รอไหนสิปัญญาท่าได้บ่ดีก็เตียซุซุท่าก็รอดิปาร์ตี้วีเลปะตัดตาส่วนนี้สิซุปาร์ตี้ก็ดิกุสเลลาวตองตองจอก็บ่เนาะกุสเลลาวตองกุเตียซุซุกันเตียซุซุท่าอยู่สิเดี๋ยวปาร์ตี้โมเป็นได้ดิสิดูเด้ก็ส่วนเนาะเราดาเมนิดนึงเกลือบ่เนาะเตออูก็อมุเป็นท่าอยู่สิเดี๋ยวเมยก
ตองอยู่ดิอีเมลเอาซาวพี่แล้วลาไปแล้วอมุกเวคาได้ตูตองได้มาเลยอะตะไม่ผิดดีเลยตูเอออะตะไม่ผิดดีเลยสะช่องนี่ป่ะเนาะสะช่องนี่อย่างยูทูบนี่น่ะอุปเอาไว้เลยตะอู้ก็ดูอ่ะเมย์ผิดแต่ตูก็ทําไม่ฉันนี่ได้เฉยมาตูอ่ะเมย์ผิดตูเมย์เมสลิกกูป่ะเนาะเมสลิกจาวซีก็ด่าป๊าปี้อ่ะแล้วตูก็บาเลยสรุปกูอมาผิดตูก็ค้านได้อย่างนี้เลยอมาผิดตูกูก็ด่าป๊าปี้อ่ะแล้วนี้ป่ะแล้วเดี๋ยวก็ดูวิชอนี้เนี
ကိုယ်စလဲလောင်း၃ဦးကိုဒါအမှုခွင့်ရတာရှိတယ်ဒီသူတွေကဆိုရင်တော့မဲရောက်တော့ပြီးခဲ့လို့၁၀ဦးအဲမဲရောက်တော့ပြီးခဲ့လို့၃ဦးနှစ်ကြိမ်မဲပြီးခဲ့လို့ပေါ့နော်ဒီအမှုခွင့်ရတာ၁၀ဦးရှိတယ်အဲ့နှစ်ကြိမ်မဲပြီးခဲ့တယ်မှာအမှုခွင့်ရတာ၁၀ဦးတွေမှာသူတို့ကြပါဝင်လာဆိုရင်တော့မဟုတ်ဘူးမြို့နယ်ကအသက်၈၅နှစ်အရွယ်ပေါ့နော်ဟုတ်ကဲ့ဒီအသက်၈၅နှစ်ကြီးကွာက
COVID-19 yoga kusa mu chin ni khu le shi lalo lo chin ni bo no ba mya phit ni bi le belo ri pyaung le ni bi le myin ta la myo shi la okay di ni tu November 13 ye ni di chano ti ya da lo mana pai di so lo shin chano di ni ma kwe dai ma so lo yin COVID-19 yoga ka chu do le kya chu do da le chano di online ga le online myo ni ya chit le bo no ဒီကျွန်တော်ကမကွေးတိုင်းမှာဆိုလို့ရင်ခုချိန်အထိဆိုရင်ဒီ COVID-19 ပိုးတဲ့လူနာပေါင်းအား184ဦးတိရှိနေပြီ။အဲဒီမကွေးတိုင်းတစ်တိုင်းလုံးမှာလည်းဒီပိုးတဲ့လူနာအများဆုံးကလည်းဟိုအွန်လိုင်းက140ကျော်နဲ့ဟို
ညာတော့ဖြစ်နေရတယ်တွေ့ရတယ်ခင်ဗျဟုတ်ကဲ့ဒီကျွန်တော်နေတိုင်းနဲ့ဒီချောင်းမြို့နယ်နေရတော့ဒီစုပေါင်းဖို့တွေ့လူနာကနဲ့ဆက်သုံးရှိတယ်23ရှိနေပြီးတော့လက်ရှိကျွန်တော်တို့ဆေးရုံကကုသရေလူနာတော့ဟိုငါ့ဦးပဲရှိတော့တယ် ပါဒီလုပ်ငန်းတွေကစီယုံရေးလုပ်ငန်းတွေပြီးသွားလို့အခုကျတော့ဒီအောင်ပွဲခံတဲ့လုပ်ငန်းတွေကဟိုရပ်ွက်တိုင်းလိုလိုနေတိုင်းမှာလို့ပေါ့နော်ဒီချစ်ဒီနေ့ဒီချိန်ဒီအလှဲကြအော်အလှဲကြဒီအောင်ပွဲခံတာတွေနောက်အဲဇဒုတီတာကျွေးတာတွေအဲနောက်ပြီးတော့ဒီစက်ဖွင့်ပြီးတော့အဲ့နေရာတွေမှာလည်းကောက်ခုံနေရာတွေနောက်ဒီရင်းနေတဲ့အဲစက်တွေဖွင့်ကောက်ခုံပြီးတော့စီတန်းလှဲလဲနေရာတွေကတော့ဟိ
ဒီကျွန်တော်တို့ရဲ့ဒီအကြောင်းသွားတွေပေါ့နော်ဒီအဲ့ဒါကအရင်တော့ကိုယ်စားမှုမှုပဲဆိုပြီးတော့ဒါမကြသေးငါမှာထုတ်ပြန်ကြေညာထားတော့အဲ့ဘက်မှာလည်းအခုဒါအောင်မွေးခံနေတဲ့အခြေအနေလေးလူစုလူဝေးကလည်းအများကြီးဖြစ်နေတယ်ဆိုတော့အခုကျွန်မကြီးဝန်ကြီးဌာနဘက်ကတခုခုအရေးယူဆောင်တဲ့ဒါမျိုးဒါမှမဟုတ်ဘယ်လိုမျိုးတွေလှုပ်ဆောင်နေတာမျိုးရှိလဲ အဲ့ဒါတော့ဘယ်လိုပြောရမလဲဆိုတော့ဒီရေယူကုန်းနဲ့ပတ်သက်တာတော့ကျွန်တော်တို့ဒီ6မြို့မှာဟိုဗမာကုန်မရှိသလောက်ရှားတယ်ဒီကိုဗစ်အဲဒီလိုမျိုးလူစုလူဝေးနဲ့သွားပြီးတော့အိုးအစောပိုင်းကကျွန်တော်တို့ဟိုစီယုံရေးကာလမသိင်းငယ်ဟိုသုံးရက်လိုလောက်ကတော့ဒီလူစုလူဝေးတွေအဲဒါလိုဖြစ်လို့ရှိရင်မလဲပါနဲ့စီယုံရေးတွေမလုပ်ပါနဲ့ဆိုပြီးတော့ဟိုစားဆွဲတဲ့ချင်းမှာဟိုပိတ်တာတာတာမျ
ဟိုရန်နာလက်ပြန်လိုက်တာတွေရှိတယ်ရှိခဲ့တယ်ပေါ့နော်အခုဒီအောင်နိုင်ရေးဖြစ်သွားတဲ့ဟိုဘာဒီတခုအောင်သွားတဲ့အချိန်ဒီမှာကြတော့ဒါဒီဥပဒေကပြန်ပြီးတော့အသက်မဝင်တယ်လို့ပြန်ဖြစ်နေတာကိုလည်းတွေ့ရတယ်ဒါလိုမျိုးလိုက်ပြီးတော့ဟိုပထမတစ်ခေါက်တုန်းကတော့ဒီမကွေးတိုင်းကဒီပေါ့နော်ဟိုโอเคရေကျုပ်အစ်င့်လောက်ကနေလှမ်းပြီးတော့အဲဒါတွေကိုဒါစီဘေးကလူစုတွေခွဲပြီးပါ ဆိုပြီးတော့သူတို့တက်ဆိုင်ရာဒီပါတီခေါင်းဆောင်တွေကိုလှမ်းပြီးတော့ဟိုကွန်မန်ပေးတာရှိတယ်အခုအချိန်မှာတော့အဲဘယ်လိုတွေကဥဆောင်ပြီးတော့ဘယ်လိုတွေလုပ်နေမှန်းကိုမသိအောင်ကိုပဲအဲဟိုသွားလာတာတွေကတော့လက်ပံနေတာလဲဆိုတော့မနေ့ကဆိုလဲ 5 ပြည့်ဟိုဟွာလောက်ရှိတယ်13 14လောက်ရှိတယ်အဲ့လိုလှက်ပတ်သွားလာနေရတော့တွေ့နေရတာပဲဗျဟုတ်ကဲ့ပါရှင်အခုကဒါရွေးကောက်ပွဲပီးစာကာလာအလဲဖြစ်တယ်ဆိုတော့ရွေးကောက်ပွဲနောက်ဆက်တွဲကိုရုပ်ဘက်မှာဗာရင်များထူးခြားချက်တွေရှိသေးလဲရှင် ဒီပုံစံနောက်ဆက်တွဲအနေနဲ့တော့ကျွန်တော်တို့စီကကဟိုဘောနော်ရွေးကောက်ပွဲကော်မရှင်မှာဆိုလို့ရှိရင်တော့အဲဒီပုံစံစကုပ်ဘောနော်ပုံစံစကုမှာကြာတော့အခုဟိုအနိုင်ရပါတီရတော့ NND ကိုယ်စားလှယ်တွေကဒီပုံစံစကုပ်မှာလက်မှတ်ထိုးဖို့ကိုဆက်တွဲအကြောင်းကြားတယ်လာရောက်ချင်းမရှိဘူးလို့လည်းဒီပေါ့နော်ရွေးကောက်ပွဲကော်မရှင်ကလည်းသိရတယ်ဗျဟုတ်ကဲ့ပါ အိုကေပါအခုကျေးဇူးများတင်ပါတယ်ရှင်နောက်တစ်ထပ်ပြီးတော့မေးချင်တာကမန်နန်းစပယ်ကိုမေးချင်ပါတယ်ဟုတ်ကဲ့မန်နန်းစပယ်အခုရွေးကောက်ပွဲပြီးသွားတဲ့နောက်ပိုင်းမှာပေါ့နော်ဒါပါတီတွေရဲ့တိုင်ကြားမှုအခြေအနေတွေအနောက်ဘက်တော့ဒီရွေးကောက်ပွဲကော်မရှင်ရဲ့ဒါဆက်လက်ပြီးတော့လှုပ်ဆောင်နေတဲ့အပိုင်းတွေပေါ့နော်ဘယ်လိုမျိုးတွေဆက်လက်ပြီးတော့လှုပ်ဆောင်နေလဲဒီအခြေအနေတွေလည်းတော့ပြ
ไอ้กิษาตะคูบ่เนาะตอนไตเนี่ยเจ้าเนี่ยบ่เลยสัวกูสเรลองเนี่ยไอ้มาเมลาไปจาผู้ด้วยกูสเรลองสิมาจะแทบไปมีจาเลยบ่เนาะไอ้ตุ๋ไอ้มาแทบไปมีจาเลยบ่73นี่เลยบ่เนาะแต่ฉิ่งเนี่ยก็อันนั้นกูอ่ะจ้ะเหรอโหที่แม่ใส่หมู่นี่ตะคูผิดแค่เลยไอ้ที่ว่าโห ไข่ลงแม่นี่เนี่ยเลิกไปเปลี่ยนเลิกไปแค่บ่เนาะปาร์ตี้อารมณ์ชื่อมาซื้อนี่ไปแล้วนอกขาจะชาซิปจูเป็ดตานี่ตะคูอะหลอกไปเว้ยโหนอกตะคูတော့ตูสะลุเนี่ยอ่ะอลุเนี่ยอ่ะตีเป็นแม้เปี่ยวเว้ยบ่เนาะเป็นแม้เปี่ยวเว้ยดิบลาชื่อเลยสุดแล้วอะปองซาสัก 6 เนี่ยมิวเนี่ยดิบ่ไอ้ห่าดิบ่โหตรุใส่เนี่ยตะตําลาดิบ่เนาะนอกชาโหเปลี่ยนเสร็จเนี่ยเราไม่หลุดตาတော့ละกုံมาตีอ่ะมั้ยตรุไอ้ซีนนี่สะลุเนี่ยเราไม่บ่ အမတ်တဲ့မြူသားလွတ်တော်မဲဆနာနေထဲမှာတော့အဲဆက်လက်တိုင်ကြားထားတာရှိတယ်ပေါ့နော်အမှာအနိုင်ရတော့တဲ့အနေဒီကိုစလေလောင်းကိုကျင်ညာပြီးသွားပြီဆိုတော့အဲ့ဒီမှာအဲ
Jampet party today, party the Huani Bioma, a Dow Ube Mani, Kino Mario, Yana Sissi Wood and Harry Grace at the Kushi. I did an hour, G. De Romishi, a Dalido, Sapio, Bonnie Ali, Shiba, okay. Okay. Okay, Bashin, did you go with there and Abama, Diana, party, Yala, Chini Bono? How did you need love your baby bounce? By two channels, the Wabana, BNO party, but all Muta play party, SNAD party, now Kajara, the Am Muta party, the Yabidania, Sabrio Yab, but not the Lahu party, Yajaro, a Wab party, one Muta party, the party, Yadu Yabidania, the Uro, or Sabio Majat Hale, the Yautu Yara, got up, all Muta for your party, the Yautu Yara, SNAD Yara, Low Sero, or Nabunia Tanga, Yautu Yat Hale, but no. A channel near Niari Majaro, who parting area, but Pichales or Yanaka, oh, yen, need that Niajara, but not Malisu, you have to do a party, so yen a tassangaronga, a Nayala and Nayaka, Lashima Duga, Lisu Muta, Lisu Lumuya, Wunji near the Kube to Yanyade, but not. Now, a jumping solution, a little bit, the Yau Nine Halha, the Yau Yan, I tap a little bit, she and not. The Kukan Party, Shandy Kukan Democratic Party, Kukan New Democracy Party, solution. Now, one Nayasi Nainani will put in them, but the Yasim Nine Dollar there and need Hamu, Pietra, but not any other my USDB, and Nine Dollar, and I'll catch up the new Muta Pacho Party, the new Taina Lumia Democracy Party, but I did through the Alebe and Goale, oh, Nine Halam Hoda didn't have the same Malay. ก็ไปชิมิวตาปาร์ตี้อ่ะนี่ก็มาดีกระเช็งมิวยาวุ่นจีเนี่ยยาไล่ได้ป่ะเนาะอ่าแล้วถึงจะไปคุยกันมั้ยแล้วก็จะกระยังมิวตาปาร์ตี้อ่ะเลยกระยังมิวยาวุ่นจีเนี่ยยาไล่ได้ป่ะเนาะจะไปคุยกันมั้ยแล้วก็จะกระยังมิวตาปาร์ตี้อ่ะเลยกระยังมิวยาวุ่นจีเนี่ยยาไล่ได้ป่ะเนาะจะไปคุยกันมั้ยแล้วก็จะกระยังมิวตาปาร์ตี้อ่ะเลยกระยังมิวยาวุ่นจีเนี่ยยาไล่ได้ป่ะเนาะจะไปคุยกันมั้ยแล้วก็จะกระยังมิวตาปา
And Chang out to the Mutumi Dasu Taja that Hama Naya do it. Rosa sent me out to need a chinny ma. You want to do it or send you to a contact is such a virus come to you, no? I connect some to your assembly as Roma. You got with Matru, she and him, maybe Kajaiba. They are alone, maybe Dari, no? And I met old say any ma, which is an enemy house with the Yalla. Yalla do that keep on asking them, she do. Also, do not let Titi Tara machine at two chit the dragon who so you do. Sapien is sorry, stay at home. สลีเนี่ยถ่าไล่ไปบ่เนาะผู้ไอ้ตัวเนี่ยดีวอลันเทียร์ติ้งเนี่ยตรุกูนี่ทับฟังผู้ดิ้งสินเนี่ยนางไปมาบ่เนาะนางสิอยู่เนี่ยนางไปไปมาลูนาเตียวกับโหบ่ตัวอํานาจแม้ยงมาตัวแม้แท้ตัวมาอภิเสร็จแล้วบ่อภิเสร็จแล้วก็จะมาชิงๆจะมาตัวสิไล่กันทางแล้วตัวอ่ะกูไปก็สิขึ้นเลยบ่เนาะก็คิดแต่จะทําสิอยู่ตรงหาเลยตีแม้ล่ะแท้ตัวแล้วแม้ยงมาทุกๆชื่อแท้แม้ยงอย่างชั้นนี้แหละ ตะยาเนี่ยตรงอู้ป่ะเนาะอะคูอะตรุสับดีดาเลยไอ้สับผีดิโหดีนี้ปุ๊ไล่ดิป่ะเนาะดีนี้ปุ๊ไล่ไปไอ้ผีนี้ตีอ่ะมั้ยป่ะไอ้น้องไปมาตะคู่ชื่อเลยอันนั้นตะคาจ้ะรอดีมูเซ่โดบาโลเข้ามาจ้ะรอตะหยอกก็รอดูตุ้ยอ่ะรอชื่อป่ะเนาะโอเคป่ะโกลินนอกแต่เมจินาก็โกลินก็เมจินมาเลยอะคูป่ะเนาะดีနိုင်ငံတော်ซวยอ่ะเยดาโควิด 19 ဟုတ်ကဲ့ထောက်ပံ့ကြီးပေးတဲ့အားနဲ့ပတ်သက်ပြီးတော့ကျွန်တော်အခုရှောင်းမြို့နယ်ပါနိုဝင်ဘာ10ရက်နေ့ကဒီသတုတ္တအချိန်မြောက်ထောက်ပံ့ကြီးကိုစတင်ပြီးတော့ဟိုခွဲဝေပေးတာတွေတွေ့လိုက်ရတယ်ဒါကျွန်တော်မြို့နယ်ထူထူအုပ်ချုပ်ဦးစီးဆန္ဒပါပေါ့ကျွန်တော်တို့ဒီပေါ့ကြီးဟိုကျွန်တော်မြို့ပေါ်ရပ်ကွက်နေကြီးကပေါင်း50တအုပ်စုကအိမ်အောင်စုပေါင်းသူ 2000 လုံးနဲ့လို့ဟိုခွဲဝေတာဖြစ်တယ်လို့လည်းသိရတယ်အဲ့ထောက်ပံ့ကြီးခွဲဝေတဲ့အချိန်နေမှာတော့ဟို
มาได้ก็ล่ะจํานวนเราปรมาดุติยาตติยาอกุสรุระเฉยนี้ยောက်ตัวไปเอ๊ะอะเย็นเฉยนี้ตรงอ่ะหลูไดแม้หลูซีนนี่เสียริกาดีไดแม้ဖြစ်တယ်ဒီไดแม้ဖြစ်တော့တချို့ရက်ွက်ဒီมาတော့ဟိုတပေါင်းဝဲရတယ်လို့ရှိတယ်တချို့ရက်ွက်ဒီมาတော့ဟိုတပေါင်းနှုံးเนี่ยခွဲဝေတာတွေရှိတယ်အဲ့ဒါတွေပြဿနာမတက်တဲ့နေရာတွေရှိတယ်တချို့နေရာတွေမှာကျတော့သူอ่ะปรมาเฉยดุติยาเฉยတော့ยาပြီးတော့ตติยาเนี่ยสรุระเฉยไ
ใช่เลยครับเนี่ยอะไรเนี่ยปัตตบีก็เลยจํานวนว่าတော့ဒီပေါ့အဲဒီဖြစ်နေတဲ့ဖြစ်စဉ်တွေเนี่ยပတ်သက်ပြီးတော့ရက်ွက်ခြေရွာအုပ်ချုပ်ရင်းမှုတွေဒီမှာသူတို့ဒီခွဲဝေတဲ့ဒီလူစင်းတွေကိုဟိုပြန်လဲစစ်စစ်မှုတွေရှိမရှိတော့မသိရသေးဘူးပြအဲ့ဒါကိုတော့ဒေတာကန်တော်တော်များများအဲ့ဒါနဲ့ပတ်သက်ပြီးပြန်လဲစစ်စစ်ဖို့ကိုပြန်လဲစစ်စစ်ပေးဖို့ကိုတော့ဟိုအရင်ဆက်ဝင်စားမှုမြ
ရောဒီထောက်ပံ့ကြေးပေးရတဲ့ပတ်သက်လို့ဘယ်လိုအခက်အခဲတွေရှိခဲ့လဲဘယ်လိုမျိုးပြဿနာတွေကြုံတွေ့နေရလဲကိုဟုတ်ကဲ့ကျွန်တော်တို့ဒီပဲခူးတိုင်းတောင်က28မြို့နေရာနေပြီးတော့အခြေခံလူတန်းစားတွေကိုစည်းကောက်ထားတဲ့နေရာမှာပေါ့နော်အိမ်တော်စုပေါင်း63,600ကျော်စည်းကောက်ပြီးတော့အဲ့လူတွေကိုပေးมาဖြစ်ပါတယ်ပေးတဲ့နေရာမှာကျွန်တော်တို့ပဲခူးတိုင်းမှာက2ပိုင်းရှိပါတယ်ခင်ဗျာတပိုင်းအကြဘလို့လဲဆိုရှင်ကျွန်တော်တို့ဒီ stay at home လုပ်ထားတဲ့၃မြို့နယ်ရှိပါဗျပဲခူးရကဝိုင်းတနက်ပင်ဒီ stay at home လုပ်ထားတဲ့မြို့နယ်၃မြို့နယ်ကိုတော့အိမ်တော်ကိုဟိုဒီအခြေခံလူတန်းစားတအိမ်တော်ကို4,000ထောက်ပံ့มาဖြစ်ပြီးတော့ထောက်ပံ့ပေးနေပြီးတော့ပေါ့နော်ဒီကျန်တဲ့မြို့နယ်တွေကတော့တအိမ်တော်ကို2,000 လုံးနဲ့ထောက်ပံ့ပေးနေပါတယ်အခုကျောတို့ပဲခူးမြို့နယ်မှာဆိုရှင်အိမ်တော်စုပေါင်း8,000ကျော်လောက်ကိုထောက်ပံ့ပေးနေတယ်လို့သိရတယ်ထောက်ပံ့ပေးတဲ့နေရာမှာတချို့ရက်ွက်တွေမှာကြာတော့ဒီဟိုပါပေါ့4,000အပြည့်ရတာရှိတယ်အဲ့ရက်ွက်ထဲမှာပဲတချို့ဒီယာအိမ်ပိုင်နေကြတော့ပေါ့နော်ဒီသူတို့မှာဒီပထမပိုင်းနေမှာမရလို့ဆိုပြီးအဲ့လိုပြောနေတယ်ရှိခါကြတော့နောက်တိုးစင်းနေရှိပါခင်ဗျာနောက်တိုးစင်းနေရှိတဲ့ခါကြတော့အဲ့လိုလူတွေနဲ့မျှပြတဲ့ခါကြတော့ဒီနည်းနည်းကျော့သွားပါတော့3,000ကျော်လောက်ရလာရရော့သွားလာရှိတယ်အဲ့လိုမျိုးကြီးနဲ့ပြီးတဲ့ခါကြတော့ဒီအတန်တွေလည်းကြားရတယ်နောက်ထပ်အဲ့ထဲမှာမှဒီမျိုးပေါ့နော်ဒီနောက်တိုးတွေနဲ့ဒီမျှပြီးပေးလိုက်တဲ့နေရာမှာဥပမာပေါ့3,000-4,000ကျတယ်တယောက်ကိုရတယ်ဆိုပါဆိုအဲ့အပိုင်းမှာအဲ့လိုမျိုးဆိုလို့ရှိရင်ဒီယာယီမှုကနေပြီးတော့ဒီ3,000-4,000ပေးလိုက်ပြလိုက်တဲ့ခါကျတော့လူတယောက်ကို800ပြီးပို့နေတာပေါ့နော်အဲ့လိုမျိုးပို့လိုက်တဲ့ခါကျတော့ဒီရိုင်းသူ့အတွက်ကဒီလူတွေအားလုံးပေါင်းလိုက်လို့ရှိရင်တော့တိန်ကနားလောက်ဖြစ်သွားတာပေါ့အဲ့အဲ့လိုက်နဲ့ပတ်သက်ပြီးတော့တချို့ကလည်းဒီမကျေနပ်တဲ့အဟာတွေပြောတယ်ဘာလို့ဆိုတော့သူတို့ကကျတော့ဘယ်လိုဆိုတော့200လောက်ပါလောက်အစွန်းတက်လောက်ဆိုတော့တိတ်တဒနာမရှိပါတော့အခုကကျတော့800လောက်ဒီလိုမျိုးတွေနဲ့ဆိုကြတော့ဒါတွေကလည်းနည်းနည်းတော့အတန်ကြီးလာတာပေါ့ခင်ဗျအဲ့လိုမျိုးတွေတော့ဒီမှာရှိပါတယ်တချို့တွေလည်းအပြည့်ရတာကြီးလည်းရှိပါတယ်ခင်ဗျဟုတ်ကဲ့ပါကိုအောင်စမို့ကျေးဇူးတင်ပါတယ်နောက်ဆုံးမေးချင်တာကတော့ကိုမင်းထံမုံပေါ့နော်ဟုတ်ကဲ့ကိုမင်းထံမုံကြီးကိုရုဘတ်မှာရောဒီထောက်ပံ့ကြေးပေးရတဲ့ပတ်သက်လို့ဗိုင်းများထူးခြားသေးလဲရှင့်စေအောင်ထောက်ပြန်ထားတဲ့ဒီမြို့နယ်၃မြို့နယ်ပေါ့ကျွန်တော်ဒီမြို့နယ်၃မြို့နယ်မှာတော့ဒေသစုတစုအိမ်တော်စုတစုကိုဒါဒေသထောက်ပံ့မယ်ဒီကျတဲ့အခြားမြို့နယ်တွေမှာဆိုရင်တော့ဒါပုံမှန်ပဲ2,000ထောက်ပံ့မယ်ဆိုတာမျိုးတော့ဒါရှိရတစုဒါဆိုရင်ဒီနေ့စပေးတဲ့ဟာမျိုးတွေလည်းရှိတယ်ကျွန်တော်ပတိမှာဆိုရင်လည်းရှိပါတယ်တော့ဘာဖြစ်လဲဆိုတော့ဒီအစီအစဉ်မှာပေါ့နော်ဟိုပထမသူတို့ဒီပထမတစ်ကြိမ်ဒုတိယတစ်ကြိမ်တတိယတစ်ကြိမ်တော့ကပေးခဲ့တဲ့စီးနေတဲ့အတိုင်းပဲပေးတဲ့အချိန်မှာဒီဝင်နေလည်းမဟုတ်ဘူးလက်လောက်လက်စားလည်းမဟုတ်ဘူးသို့တော့တဲ့ဟောင်အမိန်လည်းမဝင်နေပြီးတော့ဒီစောင့်တွေအခက်အခဲဖြစ်လာတဲ့လူမျိုးတွေအတွက်မပါလာတဲ့အချိန်တွေတခုမှပေါ့နော်လူမျိုးတောင်းဆိုတဲ့အတန်မျိုးတွေလည်းရှိလာတယ်ဟိုကျွန်တော်တို့ဆက်သွယ်ပြီးတော့ပေါ့နော်သူတို့လည်းလူမျိုးအခက်အခဲဖြစ်ပါတယ်အဲ့လိုမျိုးဒီကျွန်တော်တို့ဆက်သွယ်လာတဲ့ဟာမျိုးတွေလည်းရှိတယ်အဲ့တော့လက်ရှိရေဒီမှာဘယ်လိုဖြစ်နေလဲဆိုတော့ကဲအောင်ထုတ်တာမြို့နယ်တွေမှာလက်ရှိဟိုတော့ပြရတယ်ပါဘောနော်အခက်အခဲဖြစ်နေတာမျိုးတွေရှိတယ်။အဲပြီးတော့ဟိုပထမစေးရတာပဲပြနေတဲ့ပုံမှာနောက်ထပ်လူတွေကလည်းလိုချင်လာတဲ့နေထိုင်မျိုးတွေရှိတယ်။အုပ်ချုပ်ရေးဘက်ကလည်းဘာလဲဆိုတော့ဒီအပြည့်ဝပေးနိုင်ဖို့သူတို့မှလည်းရရခွဲတဲ့အခက်အခဲဖြစ်နေတာမျိုးတွေရှိတယ်။ closing မှာတော့ကျွန်တော်သိထားရတဲ့အခြေအနေကတော့ဒီဒီအခြေအနေခုရှိနေပါတာဗျ။ဟုတ်ကဲ့ပါကွန်မန့်ထမုံကျေးဇူးများကြီးတင်ပါရှင်။ဟုတ်ကဲ့အခုလိုမျိုးပြေးပြေးဆုံးဆုံးဖြေကြားပေးသွားတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ဟုတ်ကဲ့ပါဒါတော့မြန်မာပြည်တနန်တလျားအစီအစဉ်ပဲဖြစ်ပါရစေ။ဒီနေ့မှဆိုရင်တော့ COVID-19 ကူးစက်မှုအခြေအနေတွေနောက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်တဲ့နောက်ဆက်တွဲအခြေအနေကိုတင်ဆက်ပေးကြတာဖြစ်ပါရစေ။ကြည့်ရှုပေးကြတဲ့အတွက်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်မကတော့တင်းတင်းစောပါ။